Hello, mẹ mình là ba. À, ဒီကနေ့ကတော့ England Premier League EPL နောက်ဆုံးဂျာတီပိတ်ပွဲဖြစ်သလိုဒါစိတ်ဝင်စားစရာအကြောင်းလေးတွေလည်းတင်ဆက်ပေးမှာပါ။ဆိုတော့ပထမဆုံးအနေနဲ့တော့ဒါ group လေးတွေမှာများများ share ပေးကြပါ။အားလုံးတောင်းဆိုပါတယ်။ဒီညက Manchester City လား Liverpool လားကြည့်ရမှာပါ။ Leeds United လား Burnley လားဒါစစ်မဲ့အသင်းကကူလေးတွေမှာ share ပေးကြတဲ့သူတွေအားလုံးလည်းအထူးပဲကျေးဇူးတင်ပါတယ်။ထောက်စံနိုင်ပေါ်ကျွန်တော်တို့အစီအစဉ်ကိုအဓိကပံ့ပိုးကူညီပေးတဲ့ One Aspect ကိုလည်းအထူးပဲကျေးဇူးတင်ပါတယ share ပေးကြတဲ့ group လေးတွေမှာ share ပေးကြတဲ့သူတွေအားလုံးအထူးပဲကျေးဇူးတင်ပါတယ Okay, ဆက်ပါမယ်။အားလုံးပဲမင်္ဂလာပါ။ဒါအခုတော့ဒါဒီကနေ့ကျတော့ဒီ England Premier League ရဲ့ရာသီပွဲအပဝင်ပေါ့။ဒါတစ်ဖက်ကဒီစိတ်ဝင်စားစရာအားကစားအကြောင်းလေးတွေပြောမယ်။မနေ့ညဆိုရင် Mauricio Pochettino ရဲ့ဒါ PSG အသင်းနဲ့ဒါ Kylian Mbappe တို့ရဲ့စာချုပ်အပဝင်တခြားသောစိတ်ဝင်စားစရာအကြောင်းတွေအများကြီးဖြစ်ခဲ့တယ်။ကျွန်တော်တို့စိတ်ဝင်စားစရာအနေနဲ့အခုလောလောဆယ်မှာဒီကနေ့မှာအင်္ဂလန်ပရီးမီယာလိရဲ့နောက်ဆုံးပွဲအဖြစ် Manchester City ရဲ့ပွဲရှိတယ် Liverpool ရဲ့ပွဲရှိတယ် Top 4 race က Tottenham ရဲ့ Arsenal ရဲ့ပွဲအပါဝင်ဒါ Europa Conference League နဲ့ Europa League အတွက် Manchester United West Ham တို့ရဲ့ပွဲနဲ့နောက်ဆုံးတန်းစီစုံက Burnley နဲ့ Leeds United တို့ရဲ့ပွဲဆိုပြီးတော့ပွဲကောင်းတွေအများကြီးရှိတယ်ဆိုတော့
Real Madrid lojin ne ajin tan de de ne ya me kasa ma tan 60 phit daw ma so tru ye ga desperately need phit daw le so de a che che ha tacha tin ne ngwe ji a che kan lo ya u ma a pyaung shwe zee ko de ma kasa ma tyaw ko kho de kha premier league club di invo law la lo shin ai zee ya na sa tat daw ma so tru khaw ne ma ga premier league club di ya ngwe tat nai ne ngwe pe nai ne a tei ne phit de a twa chaung zee tin tin taw ya ma be so de khaw ne ga a che be so di che ka ဒါ Real Madrid အတွက်အခုကစားမသစ်ခေါ်ယူတဲ့အခါမှာတော်တော်လေးခက်လာတယ်ဆိုတော့ဒီနေရာမှာ Real Madrid က Isco ထွက်မယ်ဒါ Gareth Bale ထွက်မယ်ပြီး Mariano Diaz အပါဝင်ကစားမအချို့တော်တော်များများထွက်မယ်ထိုက်တင်ထိုက်လောက်တဲ့တော့ကစားမတွေတော့စာချုပ်သက်တမ်းတူးထားတယ်ဒါပေမဲ့ Real Madrid အနေနဲ့ဘာပဲဖြစ်ဖြစ်ဒါလက်ရှိတင်နေရ Haaland ဆိုရင် Man City ကပြောင်းသွားပြီဗျာ Man City က Haaland ကိုခေါ်သွားပြီဆိုတော့ PSG ကဒီ Mbappe ကိုဆက်ထိန်းထားနိုင်တဲ့အကြောင်း Real Madrid မှာခေါ်စရာကစားမတော်တော်လေးနေသွားတယ်အထူးသဖြင့်ကစားမတော့အဲ့လောက်မနေဘူးဒါပေမဲ့အသက်ငယ်ငယ်ရွယ်ရွယ်နဲ့ဒီလိုအဆင့်တန်းမျိုးရတဲ့ကစားမမျိုးတယောက်ဒါကစားမမျိုးတယောက်ရဖို့ဆိုတာကခက်တယ်ဗျာဆိုတော့ဒါဘယ်လိုပြောမလဲဒါ PSG ဘက်ကတော့ဂျပန်ဟစ်သွားတယ်ပဲပြောမလားဘာလို့ဆိုတော့ Mbappe ရဲ့အပြောင်းရွှေ့မှာအမန်တွေရဲ့ Mbappe ရဲ့အပြောင်းရွှေ့မှာတကယ်တော့နားလေပိုင်ရင်နဲ့နှစ်ဖက်သလုံးကိုကောင်းကောင်းကစားသွားတာက Mbappe ရဲ့အမေပဲအဲဟိုဘက်ကအပြောင်းရွှေ့ကိုဒီလိုလုပ်မယ်ဒီဘက်ကအပြောင်းရွှေ့ကိုဒီလိုလုပ်မယ်အဲဟိုလိုလို့ဒီလိုလို့ဟိုလိုလို့ဒီလိုလို့တော့လှဲ့တာပေါ့ဗျာဒါခီလန်အမ်ဘပ်ပေးနဲ့ပဲရစ်စင်ဂျာမင်ရဲ့အပြောင်းရွှေ့မယ်အဲ့အပြောင်းရွှေ့ကိုဒါဘယ်လိုပြောမလဲဒီအဲ့အပြောင်းရွှေ့ကိုသူတို့ပေးလိုက်တယ်ပြပြီးတော့အမ်ဘပ်ပေးကိုအကန်လန်နဲ့ BHG ရဲ့စာချုပ်တွေအားလုံးကိုရီယယ်မက်ဒရစ်ကိုပြတယ်ပြီးတော့မှရီယယ်မက်ဒရစ်ကပြန်ပြတယ်ပြန်ပြပြီးတော့မှအဲ့ဒါကိုပဲဟိုဘက်ကိုတိုးတောင်းလိုက်ဒီဘက်ကိုတိုးတောင်းလိုက်ဟိုဘက်ကိုတိုးတောင်းလိုက်ဒီဘက်ကတိုးတောင်းနောက်ဆုံးကျတော့သူတို့လိုချင်တဲ့လာစာမျိုးရသွားတယ်ဒါဘယ်သိမ်းပဲပြောင်းပြောင်းသူတို့ဘက်ကပြဿနာမရှိပေမဲ့ဒါReal Madrid တက်စာရေး Paris Saint-Germain ကို PSG မှာဆက်နေလိုက်တဲ့အတွက်ကြောင့် Mbappe ရဲ့အချိုးမြတ်ခံစားမှုကတော်တော်ကိုများသွားတယ်ဆိုတော့ပြောင်းရွှေ့ခြင်းမပါတဲ့အတွက်ကြောင့်လက်မှတ်ထိုးခြင်း Euro တန်း300ရတယ်မူလက PSG offer လုပ်ထားတာကတန်း100တော့မရှိဘူးเนาะတန်း80လောက်ပဲရှိတယ် Real Madrid ကလည်းအဲ့လောက်ပေးမယ်ဒါပေမဲ့လက်ရှိအနေထားရတော့ဒါဒါပေမဲ့အခုလောလောဆယ်မှာမီဒီယာတွေကလည်း Mbappe ကိုလိုလားလဲပို့ပြီးတော့ဘယ်လိုပြောမလဲ Mbappe ရဲ့ရပိုင်ခွင့်တွေလိုလားလဲပို့ပြီးတော့အသုံးချလာပြဥပမာပြောချင်တာโอ้ PSG ကကစားမတယောက်ရှာပြီဆိုရင် Mbappe အဖူမရမှာရှာမယ်အဲ့လောက်ကြီးလည်းမဟုတ်ပါဘူး Mbappe ကို favor ပေးကောင်းပေးမယ်ပေးတာလည်းပေးလိုက်မယ်အာ Mbappe အဖူဖြစ်မှဒီကစားမခေါ်လို့ရမယ်လို့ Mbappe အဖူဖြစ်မှဒီနီးပြတယောက်ခန့်ရမယ်လို့ Mbappe အဖူဖြစ်မှဒီအားကစားတော်ချာခန့်အဲ့လောက်မဟုတ်ဘူးကျွန်တော်သိတာတော့ Kylian Mbappe ရဲ့ effect ကြောင့်ပဲ Mauricio Pochettino ထွက်တယ်အားကစားတော်ချာထွက်တယ်အဲ့ဒါကလည်းကီလီယန်အမ်ဘပ်ပေရှိရှိမရှိရှိ PSG ကပြောင်းလဲမယ်ပြောင်းလဲမှုပဲအားလုံးကသိပြီဒါဒီအာကစားဒရိုက်တာလီယိုနာဒိုဆိုတာကအရင်ကAC Milanရဲ့ခံလို့ကစားမဖြစ်တယ်နောက် AC Milanရဲ့အာကစားဒရိုက်တာဖြစ်တယ်နောက် PSG ရဲ့နီးပြဖြစ်တယ်ပြီးတော့ PSG ရဲ့အာကစားဒရိုက်တာဖြစ်တယ်သူ့ကိုကလပ်အသင်းမှာဘသူတယောက်မှမကြိုက်ကြဘူးဆိုတော့အစိုးရတဲ့က PSG ကပြောင်းမလဲလို့ပို့စီထားပြီးသားအခုဆိုရင်ကြည်ပြပြည်သစ်ကလပ်လူရကဒါအားကစားဒရိုက်တာဖြစ်တဲ့ Luis Campos Manchester United အသေးတန်လိုက်နေတဲ့ Campos ကအခု PSG ရဲ့အားကစားဒရိုက်တာဖြစ်ပြီဒါလီယံမာလဲတာဝန်ယူတယ်တော်တော်များများပဲသူကသူ့ရဲ့အရင်ကြိုက်ထားတဲ့အသင်းတွေကသူ့ရဲ့အားကစားဒရိုက်တာယာတုနဲ့သူကဒါ Luis ပြည်သစ်ကလပ်လီယံမာသူကြိုက်နေအခုတော့ပြီးသူကဒီ PSG အသင်းကိုပြောင်းမယ်ပြောချင်တာဘာလဲဆိုတော့ဒါဒီလူတွေရှိရှိမရှိရှိဒါအမ်ဘပ်ပေကိုစာချုပ်တက်တန်းတူတူမတူတူ PSG ကတေချာပေါက်အပြောင်းလဲလှုပ်မှာမော်ရီစီယိုပိုချက်တီနိုကိုသူတေချာပေါက်ထုတ်မှာဗျာအားလုံးသိခါပြီးသားဖူဝါချန်ပီယံစီစီစဉ်ကြောင်းတခါအမ်ဘပ်ပေမှမဟုတ်ဘူးဘသူနဲ့မှမတည်တဲ့အားကစားဒရိုက်တာကိုလည်းထုတ်မှာဆိုတော့အဲ့ဒီနေရာမှာသူတို့အပြောင်းလဲလှုပ်မှာပဲဒါပေမဲ့အဲ့တာကိုမီဒီယာတွေကပုံကောပြီးတော့အာအမ်ဘပ်ပေကြောင့်အခုပိုချက်တီနိုထောက်ခံရပိုချက်တီနိုအမ်ဘပ်ပေမရှိလဲထုတ်မှာပဲဒါထုတ်မှာပဲအားကစားဒရိုက်တာလီယိုနာဒိုလည်းထုတ်မှာပဲအစိုးရတဲ့သူတို့ထုတ်ဖို့စဉ်းစားနေတာဘာလို့ဆိုတော့ဇီဒန်ကိုယ်တိုင်ပြောထားတယ်အဲဒီလီယိုနာဒိုရဲ့ပုံစံကိုသူတို့လုံးဝမကြိုက်တဲ့ခါသူအလုပ်လုပ်ဖို့အဆင်မပြေလောက်ဘူးလို့သူတို့ပြောထားတယ်။နောက်ဒီအားကစားဒရိုက်တာကပိုချက်တီနိုထားပါတော့ဒါဆိုးဝါးတဲ့ရလက်တရားတော့ဘယ်လိုပဲဖြစ်ထုတ်ခံမှာဖြစ်မယ်အားကစားဒရိုက်တာကိုပြောတာ။ဆိုတော့ဒီအခုကမီဒီယာတော်တော်များများကအမ်ဘပ်ပေကိုအတုံးချပြီးတော့ခေါင်းစဉ်တက်တာပေါ့ဗျာ။ဆိုတော့အမ်ဘပ်ပေကဒီလူရဲပို့ပြီးတော့လူမုန်းခံရတာပေါ့တခြားအမြင်ပါကျွန်တော်အမြင်ပြောတာပေါ့ဟုတ်တယ်သူငွေမကောင်းဝဲမယ်ငွေရဒုတိယဖျားသခင်ပဲအာကျွန်တော်ဒီချင်းကိုတိတ်ချစ်လာပါတယ်တိတ်ပြောင်းချင်လာပါတယ်ကျွန်တော်အိမ်မက်ဒီအသင်းဆိုပေမဲ့လေဒါ PSG point of view ကကြည့်တဲ့အခါ Mbappe ရဲ့ point of view က PSG ကိုပြန်ကြည့်တဲ့အခါသူဒီလို world class အဆင့်ရှိတဲ့ကစားမတစ်ယောက်ဖြစ်လာဖို့ပြုစုပြောင်းအောင်ပေးတာကဒီအသင်းလေ PSG အသင်း Real Madrid မဟုတ်ဘူး Real Madrid မဟုတ်ဘူးသူဒီလိုမျိုးအခြေအနေတစ်ခုဖြစ်လာအောင်စပြီးတော့အစလုပ်ပေးတာကမူနာကိုပြီးတ
ပြီးတော့မှာပြက်ချီကသူ့ရဲ့ကဘာအဆင့်အဆင့်ရောက်လာအောင်လုပ်ပေးတာရီယယ်မက်ဒရစ်မဟုတ်ဘူးဆိုတော့သူ့အနေနဲ့ဒီဒီဆီရှင်မှာငွေမတ်လိုပဲပြောပြောဒါကျွန်တော်အမြင်ပြောတော့ငွေမတ်လိုပဲပြောပြောဒါကိုသိမ်းပေါ်ကိုသစ္စာရှိလို့ဆက်နေတယ်ဆိုပြီးတော့လည်းသူခံယူလို့ရတယ်ဒါနှစ်ပိုင်းပေါ့နှစ်ပိုင်းနှစ်ပိုင်းပေါ့တော့နှစ်ပိုင်းပေါ့အခုကရီယယ်မက်ဒရစ်ဘက်ကဒါကျွန်တော်ရ
So, ပြောချင်တာကအဲ့မှာသူတို့ရဲ့ဒါဒီစပိန်မှာလာကစားမဲ့အားကစားပြိုင်ပွဲတွေကမ္ဘာမှာလုံးမဲ့အဓိကအထင်ကြီးရပွဲတွေအားလုံးကိုစန်တီယာဂိုဘာနဘေးမှာလက်ခံကျင်းပပြီးတော့ပတ်စံရှာလို့ရမယ်ဒီကုမ္ပဏီကိုသူတို့ကပုတ်ပြရောင်းလိုက်တာပြောချင်တာကရီယယ်မက်ဒရစ်အနာဂတ်လမ်းကြောင်းမှာပီရက်လိုလူမျိုးရဲ့လက်ထဲမှာပတ်စံအချိန်မျိုးရှိတယ်ဒီပြောင်းရွှေ့တစ်ခုသူတို့မရတာသူတို့ကဘာမှပြဿနာတော့အဲ
ဒါကတော့ဝန်ခံရမယ်ဒါရီယယ်မက်ဒရစ်ပြည်သက်တော်တော်များများတယ်မဟုတ်တော်တော်များများဝန်ခံမယ်ဆိုတော့မနေ့ကကျွန်တော်မက်ဒရစ်မှာရှိတဲ့ကြောတင်ရေးတရားကိုကျွန်တော်မေးကြည့်တာပေါ့ဒါစပိန်ကကျွန်တော်ဘယ်လိုမှတော့ကြည့်တော့ကျွန်တော်အမြင်ရင်းနှီးနေတဲ့တရားဟုတ်တယ်ရီယယ်မက်ဒရစ်ရဲ့ project မှာအမ်ဘာပေမပါတဲ့ခါမှာတော်တော်လေးတော့အဖက်ဖြစ်သွားတယ်ဒါပေမဲ့ဒါအဲ့တော့သဘောမဟုတ်ဘူးဘာကြောင့်လဲဆိုတော့ရီယယ်မက်ဒရစ်ကခီလန်အမ်ဘာပေမရှိလဲချန်ပီယံလိဂ်ဖိုင်နယ်ရောက်နေပြီသားချန်ပီယံလိဂ်ပြိုင်ပွဲကိုလည်း၃ချိန်ချန်ပီယံပြုတာတော့ပူပူနွေ့နွေ့လာလီဂါချန်ပီယံဖြစ်တာတော့ဘာလူငယ်ကစားမားတွေမှာ ရုဒရီဂိုရှိတယ်ဗျာဗင်နီရှက်ဂျူနီယာရှိတယ်ပြီးမာကိုအဆန်စီယိုကအက်လစ်ပလန်ဘီနေနဲ့ထားလို့ရတယ်လူငယ်ကွင်းလေကစားမားတွေကဒီကာလိုကက်ဆမီရိုမရှိတော့မဲ့တိုနီခရုမရှိတော့လူကာရိုမိုတွေ့မရှိတော့ပြဿနာမရှိဘူးခမဗင်ဂါရှိတယ်ဗျာဒါဖက်ဒရီကိုဗယ်လ်ဗာဒီရှိတယ်သူတို့ဘက်ကဒါအမ်ဘာပေအပြောင်းအရွှေ့ကဟုတ်တယ်သူတို့ဘုံအများကြီးဟာဖြစ်သွားတယ်စိတ်ပိုင်းဆိုင်ရာမှာအ
ဲ့သူတို့ဖမ်းနှိပ်ဖြစ်သွားတယ်အဲ့အတွက်ကြောင့်ရာဖီယိုလေယောကိုလိုက်တာတို့တစ်ဖက်ကကျွန်တော်တို့ပြောတဲ့ဒီရှိုမာနီတို့လူကစားမတွေကိုလိုက်တာတို့အခြားသောကစားမတွေကိုရီယယ်မက်ဒရစ်တာဂက်ထားလာတယ်ဒီတာကရီယယ်မက်ဒရစ်နည်းနည်းလေးဖမ်းနှိပ်ဖြစ်သွားတာဆိုဟာလန်ကလည်း22နှစ်ဖြာအမ်ဘပ်ပေကလည်း23 24လို့ကစားမလေးနှစ်ယောက်ကိုသူတို့ခေါ်နိုင်မဲ့အခွင့်အရေးရှိရဲ့ဒါနဲ့ခေါ်ခွင့်မရလိုက်တဲ့အခြေအနေတစ်ယောက်ကဟိုတစ်ယောက်ရမှာမလို့ဒီတစ်ယောက်ကိုဒါလှစ်လွန်လက်ထွက်လိုက်တဲ့အတွက်ကြောင့် benefit ဘာဖြစ်သွားလဲ Manchester City နဲ့ Paris Saint-Germain က benefit ဖြစ်သွားတယ်ဒါပေမဲ့ Kylian Mbappe ရဲ့အပြောင်းအရွှေ့မှာကျွန်တော်တို့ဒါသူ့ main သူ့ရဲ့အမေကအဓိကပဲပေါ့ဗျာ Real Madrid သူတို့ကဗျာပြီးခဲ့တဲ့ January လလောက်တည်းက Real Madrid နဲ့သူတို့က agreement ရထားပြီးသားဒါပေမဲ့ nothing serious ဖြစ်နိုင်တဲ့ contract တွေပဲဘာမှမချုပ်ထားဘူးတကယ်လို့များ something happen ဖြစ်ရင်ဆိုတဲ့အချက်နဲ့သူတို့က plan B နေထားတာပြီးတော့ contract တွေမချုပ်ဘူးရိုးရိုးသဘောတူညီမှုယူထားတာအဲ့နောက်ပိုင်းကျမှအခုလိုပြဿနာတွေတခုလိုဖြစ်လာတဲ့အခါမှာဒါ PSG ဘက်ကလည်းငါတို့ဘယ်လောက်ညှစ်လို့ရမလဲ Real Madrid ချီရတယ်ငါတို့ဘယ်လောက်ရမလဲဆိုတော့ Real Madrid ကသူ့ကိုတန်း80နဲ့လက်မှတ်ထိုးချပေးတယ်ပေးတဲ့အခါမှာ PSG ကိုသူတို့ကပြန်ပြောတယ်ဆိုတော့ PSG က okay တက်ရ100ပေးမယ်မရီယယ်မက်ဒရစ်ကလက်ရှိ PSG ရဲ့လောခလာစာရဲ့ဒါနှစ်ဆဒီပါပြေးခါ PSG ပြဿနာမရှိဘူးတနှစ်ကိုတန်း90ပေးမယ်အဲ့လိုတဲ့ခါမှာရီယယ်မက်ဒရစ်ကမက်ရှ်လုပ်နိုင်နေ PSG ကပို့ပေးတယ်ဆိုတော့ပုံစံမျိုးနဲ့ဒါသူ့မိခင်ကဟိုဘက်ဒီဘက်ကိုကစားတဲ့ခါမှာနောက်ဆုံးကျတော့ဟိုခီလီယန်ဘပ်ပေးစာချုပ်မချုပ်ခင်တောက်ကြနေကြာပေးနေညက်နေတောက်ကြနေညာပိုင်းမှာပဲ Paris Saint-Germain ကငွေအပုံရင်နဲ့ okay ပေးကိုနောက်ဆုံး final offer ပေးမယ် Euro တန်း300လောခလာစာလက်မှတ်ထိုးချပေးမယ်လာစားကအရင်တန်း90ကနေအခုတန်းနေ100ပေးမယ်တန်း100ပေးမယ်ယူရိုတန်း300ပေးမယ်ပြီးရင်ကာတာဘတ်နဲ့ချုပ်ဆိုထားတဲ့ဘတ်နဲ့စာချုပ်ရတန်း90ထပ်ပေးဦးမယ်ဘာလုံးတော့စူးရရင်ဘယ်လောက်ပေးမှာလဲတော့ဂိုးစကိုရာဖြစ်ရင်ဘယ်လောက်ပေးမှာလဲတခြားတခြားသောခန်းစားကွင်းရဘယ်လောက်ပေးမယ်ဆိုတဲ့စာစီးရီးလိုက်ရမယ်ဘောနပ်စ်ဒီပုံရိပ်အသုံးခွင့်ပြုခါဆိုတဲ့ဟာတွေအားလုံးကိုထည့်ပေးတဲ့အချိန်မှာရီယယ်မက်ဒရစ်ကမက်မဖြစ်နိုင်တော့ဘူးအဲ့ချိန်မှာခီလန်အမ်ဘပ်ပေကအခုအဲ့ချိန်ထိကိုမက်ဒရစ်လို့ဘာလို့လို့ဖြစ်နေပေမဲ့ပြန်ကြည့်တဲ့အခါကျတော့ရီယယ်မက်ဒရစ်အသင်းမှာသူ့အနေနဲ့ဒါတခြားသူစဉ်းစားရတဲ့ weak point များရှိသွားမှာဒါမှမဟုတ်ရှင်သူဘာလို့စဉ်းစားလဲတော့မသိနောက်ဆုံးပါတော့ဒါ Vinicius Junior ရဲ့
Karen Benzema ye Kylian Mbappe ye tong yaw tai sin ne twa mla di to u to kwe phit de be me le Neymar Messi ro ye tong yaw tai sin ne be twa mla tu pyan sin sa de kha ma Messi Neymar ro shi ya Paris Saint Germain ko tu yue che lai de da tu twa ga blo pyo win win situation phit twa de Real Madrid ko tu me ka kaung kaung a thong cha lai de twa naw so pya Real Madrid ko tu ro pyo de de okay PSG ga tan 300 pay ni bi lamat thu chi tan do be bi shin no pak ga tan 200 pay nai mla Florentino Pires ko taung da tan 200Lambat tu jadi tanya, biar Real Madrid sorry, biar alam dalam pilihan itu. Terus ada yang masih mana, terus tak matang. So, over the budget pun tak biar Real Madrid. Real Madrid ni crazy amount. Di ni amal dia biar wahal La Liga ada yang suai melu, La Liga ada time. Ada dia apa we? Bahu macam apa? Aku Everton kat dalam tu ada, dan sebab pun ni dia list United ni bank Liga. Everton di bank ni memang hutang dari amount ni biar biro. Tapi ni sebabnya regulation menyebar bank yang ni time ni. Bahu ni, bahu macam apa?Manchester City orang mahu ambil siapa biasa ni bawa orang macam, la Liga ni, UEFA macam kalau sejauh la terdahin bawa orang macam, ada ni abu ni, tahu tak ni dah la Liga ni, la Liga ni, aje nongga bahu ni so Ronaldo Messi si ke ni chain through awam mula ni ajar kah bah, terus si bah bawa suruh pilih la ni barai sura, biasa ni apa, Real Madrid bawa suruh naga bawa suruh pilih la ni barai, apa tak kuku pilih ni Real Madrid bawa suruh naga amir ni apa, terus si bah pilih kah ni kah. ที่เรามีโอปปอล์แต่มีว่าตัวชิวมีเนี่ยมันลาโร่กูต้องจีตัวสามีเนี่ยยิงลาเนี่ยดูดีสิลาดีที่ชัดเจนฮะลาลิกาตัวประชาพิลาอะไรตัวเจ้าที่ลาลิกาบอลลูนพ่อเจ้าอุคราพิเดทีเบจิอาเชียนยันบีโรยูริฟาอุซาริมาเตน่าอะไรเนี่ยบาฮามพิวคลิกลาสันเนี่ยมาพิจารณาอยู่บาฮามพิจารณายูริฟาเลยมันเชื่อซาซิติโลฟานิเชฟเฟบลีเรกูเลชันพาวลูสบีโรแชมเปี้ยนลีกนั่นนี่ทั่วทั้งเดือนเราอยู่กันเบียงวิโรปาวงกุบบีริดาบีอาแต่เราดูบาฮามพิจารณาไ
တွေ့ထက် La Liga ရဲ့အကျိုးစီးပွားကိုဥတည်ပြီးတော့အမြင်နဲ့စောင့်ကြည့်နေတဲ့ဒါ Aku ambalele maya le kajaro. Ah maya me duro ngaro. Dika o wapia me suwe lo de poza mi beta la liga le thousand. Tadi kali jaro dah aku cengui bolu cengui sha piau no abia. La liga modo premier league tu abi. Alung a premier league be. Kaba akang tu nidia a premier league masih de. Kaba akang tu bolu tin ni si de. Kaba akang tu deka tekan si wne kezama di paisai thari. Wujib paisai amale kaba ma wngui miazong pi de. Pelatih Premier League ngui pi nai ni so Premier League atena se masih de atena tabar aku tu Norwich PP Wafu PP. Aye dengye wngui ha La Liga ma se tole si de Atletico Madrid ne Sevilla ye wngui tepu miare. Ta Premier League lah deta deng jasi ni de wngui. Eh alu miobo. Kali jaro belum jam le. La Liga dika dua belum jam so. Jodoh main saya malah dua account di ni hobe UTBP pira. Ho orang kasih poso di le. La Liga kian buat kulo ye jodoh wong wong. Ta tiaya yang no ma. Real Madrid ni basuh naga sese yang no jude jodoh wong wong. Jangan nase yang no ku sese dengan kuyu a. Ala ku di tiba suka le terbaru dulu ni belok he lah. Baru suro Real Madrid kah le kebah account suka dah malu call le. Pasu nala kebah call biro terus Libya mahu seni biro terus Libya mahu seni zaman lontar subiro. Aduh cakap jodoh mahu alu tua lah. Aku nak bayar mah awak kelat di alunga family pide payment dua cakap nak suruh terus down suruh le senap dia le. Alam muka nak suruh pasu ngaji yang nak pide tua lah. Real Madrid ni pasu naga di jodoh yang ngaji yang nak ujar biro. Jadi sesi dengan ngaji yang nak ujar. Jinonga pikirlah, huma nenele biau nara. Dan lesi cili ya. So, kini Mbappe biau suwe saga pisong tua bi. Real Madrid knockdown cakelaya de. Halan le di time be. Dan Florentino Perez kah halan biau suwe suwe. Manchester City kah halan gu koran cima. Mino Raiola si singgre kah halan gu Jorge saju tem so alon tibi dah. Man City ale lekhan lai de. Balu so, terus le Roma taisi bulu le cawtu cecin lekhan lai de. လက်ခံလိုက်တဲ့ကြောင့်နောက်နေရာဒီမှာယူရိုတန်150ကိုထွက်ခွာခွင့်ရမယ်။ရီယယ်မက်ဒရစ်ကကြတော့ဖလော်ရန်တီနိုဘီရက်စ်ကအဲ့ဒါမကြိုက်ဘူး။ဂျော်ဂျီစာချုပ်ထည့်တာမကြိုက်ဘူး။သူတို့ကကြည့်ပြဗီနီရှက်ဂျူနီယာလည်းဦးနှစ်ထောင်၂၈တန်တူထားတယ်။ရိုဒရီဂိုကိုလည်းနှစ်ထောင်၂၀ခွန်တီတိုးတဲ့အခါမှာအားလုံးက1ဘီလီယံရှိတဲ့ယူဂျီစာချုပ်ကိုထည့်ထားတယ်။အဲ့ဒီအတွက်ကြောင့်ယူရိုတန
ဒါ Real Madrid အတွက်ဘလို့မှမဖြစ်နိုင်တော့သူကညင်းလိုက်တယ်အဲ့ဒါကို Manchester City ကအခွင့်အရေးရသွားတော့အဲ့တိုင်းပြန်ပေးပြီးတော့သူတို့ကခေါ်လိုက်တယ်ဆိုတော့နောက်နှစ်နေတဲ့ခါမှာ Haaland ကတကယ်လို့ Man City ကထွက်ချင်ထွက်လို့ရတယ်ဒါပေမဲ့ကျွန်တော်စဉ်းစားမှာကကမ္ဘာအကောင်ဆုံးအဆင့်တန်းရှိတဲ့နီးပြားတစ်ယောက်ကိုင်နေတယ်ဗျာအောင်မြင်မှုတွေကို consistently ရနေတဲ့အသင်းစိတ်ကြိုက် center forward player မှာ goal တိုင်းတိုင်းသွင်းဖို့ပဲထိုင်ဆောင်နေရမယ့်အခြေအနေမျိုးရှိတဲ့အသင်းကနေဘယ်လိုလုပ်ထွက်ပါလဲ Haaland ထွက်တယ်ဆိုတာက Dortmund လို့ထွက်တာ Dortmund ကအခုသူရောက်လာပြီးတော့ဘာအောင်မြင်မှုရှိလဲ nothing maybe ပါလေ German player တစ်လုံးကပဲရကျွန်တော်ဘာမှမရှိပြောချင်တာအဲ့ဒါပဲ Dortmund ဘလို့ Haaland ဆို Man City ကလည်းတည်ပြီးသား Haaland ကိုသူတို့နှစ်နှစ်ထဲနဲ့ထိန်းလို့ရတာထက် Haaland ရဲ့အခြေစိတ်ကိုအချိန်မီးပြောင်းလဲနိုင်တဲ့ကြောင့်ပြီးတော့မှသူတို့ contract စာချုပ်ချုပ်ပြီးတော့သူတို့ပြန်အသာရမယ်ပုံစံသူတို့ပြန်ချုပ်မှာအဲ့ဒီအတွက်ကြောင့် Man City က Real Madrid လမ်းကရန်ကအေးအောင်လို့ဆိုပြီးအရင်ဖျက်ယူလိုက်တာအဲ့မှာ Real Madrid ကနှစ်ချက်ကွက်မိသွားတဲ့သဘောဖြစ်သွားတာဒါကလက်ရှိအခြေအနေအရဒါဒီလိုပုံစံမျိုးဖြစ်သွားတာပေါ့ဆိုတော့အခု Man City ကလည်း Haaland ကိုရတယ်Mbappe က PSG ဆက်ထိန်းထားနိုင်တယ်အခု PSG ဆိုရင်ဒါ Mauricio Pochettino ကိုထုတ်ပြီးတော့အခုနီးပြားတိကတော့အခုလောလောဆယ်မှာ Antonio Conte ရဲ့တစ်ဖက်ကတော့ဒီ Zinedine Zidane ပေါ့ Zidane အခုလောလောဆယ်မှာ PSG ကိုတိတ်သဘောမချတဲ့ပုံစံဒါပေမဲ့ဆွေးတော့ဆွေးနွေးနေစေဖြစ်တယ်တစ်ချိန်တည်းမှာပဲအားကစား Twitter ဖြစ် Luis Campos ဆိုတဲ့ပြစ်သစ် Club Lille ရဲ့အားကစား Twitter ကိုသူတို့ခန့်ဖို့လုပ်ပြီးဆိုတော့အားကစား Twitter အစ်စ်နီးပြားအစ်စ်နဲ့ PSG ရဲ့စမယ်ဆိုတော့ PSG က Angel Di Maria ကိုထွက်ခွာခွင့်ပေးလိုက်တဲ့အချိန်မှာဒီမာရီယာနေရာမှာအစားထိုးဖို့တဲ့ Ousmane Dembele တို့နောက် ISK Anthony နဲ့တစ်ဖက်ကတော့ Barcelona ကစိတ်ဝင်စားနေတဲ့ Rafinha တို့ကို PSG က target ထားတယ်။တစ်ချိန်တည်းမှာပဲ Juventus ကိုပြောင်းလို့နီးပါးရှိနေတဲ့ Paul Pogba ကိုနောက်ထပ်တစ်ချိန်လာစားအများကြီးနဲ့ထပ်ပြီးကမ်းလှမ်းထားတယ်။ဆိုတော့ PSG ကတော့အသေးအတန်လုံနေတယ်။ဒါဘာပဲဖြစ်ဖြစ်အဓိကကျွန်တော်ပြောလို့ပေါ့ PSG Mbappe ကိုအဓိကလိုချင်တဲ့အချက်ကျွန်တော်အမြဲပြောပြပါတယ်။သူတို့ကောင်းထဲမှာ PSG ကကမ္ဘာဖလားပဲရှိတာ။ပြည့်စီတော့အဲ့လိုစိတ်ဝင်စားတာမဟုတ်ဘူးကတာလုပ်ငန်းစုကြီးကကမ္ဘာဖလားပြိုင်ပွဲကြီးတစ်ခုလုံးကိုလိုတာနဲ့ပို့ပြီးတော့ promote လုပ်နိုင်ဖို့ကမ္ဘာဖလားပြိုင်ပွဲဝင်တဲ့အခါမှာသူတို့ကတာလုပ်ငန်းစုတစ်ခုလုံးကပိုင်ဆိုင်ထားတဲ့ဘောလုံးကလပ်အသင်းတစ်သင်းကနေအကောင်းဆုံးဆိုတဲ့ကစားသမားတွေနဲ့သူတို့ပြိုင်ပွဲကြီးကို promote လုပ်ဖို့ကတာလုပ်ငန်းအကောင်တွေပတ်စံအရန်ရှိတယ်ဗျာပြီးပုံမှန်ကမ္ဘာဖလားကျင်းပတဲ့ပြိုင်ပွဲတစ်ခုတောင်မှဘရာဇီးလ်မှာလုပ်တာတို့ရုရှားမှာလုပ်တာတို့မှာဘီလီယံ20အောက်မှာပဲရှိတဲ့အခြေအနေမျိုးဒါဘီလီယံ20အောက်မှာပဲသုံးတဲ့ပြိုင်ပွဲတစ်ခုလုံးကိုကာတာက220ဘီလီယံအထိသုံးထားတာကိုကြည့်ရင်သူတို့ငွေအများကြီးသုံးတာဆိုတော့ကီလီယန်အမ်ဘပ်ပေကိုသုံးလိုက်တဲ့တန်း800တန်း800ဆိုတော့ nothing ပဲအဓိကဘာလဲဆိုတော့လီယိုမက်ဆီရဲ့ weight ကနေမာရဲ့ weight ကကီလီယန်အမ်ဘပ်ပေရဲ့ weight ဒီအချိန်ဝါသုံးခုနဲ့ကာတာရဲ့ tourism လုပ်ငန်းမှာရောခီးသွားလုပ်ငန်းမှာရော World Cup မှာအလုံးကိုသူတို့ကငကြီးစီနေငကြီးပြန်ကြောလောက်တာဒါပဲရှင်းရှင်းလေးဒီကစားသမားတွေရဲ့အမှတ်တရစိဒီကစားသမားတွေအခုဆိုကြည့်ပြဒီမက်ဆီကိုသူတို့ကဒီ ambassador ခန့်ထားတယ်ခန့်ထားတဲ့ကြောင့်ကာတာနဲ့ပတ်သက်တဲ့အားလုံးကိုလီယိုမက်ဆီရဲ့ခေါင်းစဉ်အောက်မှာလီယိုမက်ဆီကလည်းဒီရိုနယ်ဒိုလိုပဲ social media မှာ follower အများကြီးရှိတယ်လို့ဖြစ်တော့သူ့ရဲ့အရှိန်အဝါနေမာရဲ့အရှိန်အဝါ Mbappe ရဲ့အရှိန်အဝါတွေအားလုံးနဲ့သူတို့က World Cup ကို promote လုပ်မယ်ကာတာနိုင်ငံကို promote လုပ်မယ်ကာတာရဲ့ခီးသွားလုပ်ငန်းကို promote ဒီလိုလုပ်တာရှင်းရှင်းလေးအဲ့ဒါကဘာလဲဆိုတော့နိုင်ငံတစ်ခုအတွက်ရည်ရွယ်ပြီးတော့တည်ဆောက်ထားတဲ့အသင်းတစ်သင်းနေနဲ့ PSG ကိုသူတို့ခေါ်ထားခန့်ထားတာဆိုတော့ Akhlafi ဆိုတာကလည်းဒါပြီးသူတို့ရှိမှာ speedကတာမှာ state တစ်ခုလုံးပိုင်ဆိုင်ထားတဲ့ PSG ရဲ့ဥက္ကဋ္ဌ PSG ကိုသူပိုင်နေဆိုတော့သူတို့မျိုးနွယ်စုတစ်ခုလုံးပိုင်နေလို့ပြောလို့ရတယ်။ဒါပေမဲ့ဒါဒီလိုချင်းနေမှာဒါနောက်ွယ်မှာကျွန်တော်တို့ကဒါဒီလောက်ပဲရှိရကျွန်တော်တို့နောက်ွယ်မှာမသိတာအများကြီးရှိသေးတယ်။ဒါအဲ့လိုမျိုးဆိုတော့ဒါဘယ်လိုပြောမလဲလာမယ့်ရာသီမှာတော့ဒါအမှန်တမ်းပြောရရင်မနေ့ကတော့ဒါ Mbappe ကသူ့ရဲ့ခြေစွမ်းပြပြီးတော့သူကိုယ်တိုင်ခြေစွမ်းပြနိုင်တဲ့ကစားသမားတစ်ယောက်ဘယ်လိုပြောမလဲသူဘာကြောင့်အမှန်တကယ်အမ်ဘပ်ပေကအယံမြန်တယ်ဗျမြန်လို့သူ့လိုကစားမမျိုးရတဲ့အသင်းကတော့တော်တော်ကောင်းတယ်ဗျတော်တော်ကောင်းတာဒါမနေ့ကကျွန်တော်ကြည့်ပြီးအခါမှာ तू ကဂိုးသွေးမသေးကြတာရဲ့နည်းနည်းလေးအခြေအနေရကြည့်ရတာပေါ့ဗျာဒါကလက်ရှိအခြေအနေပေါ့နောက်တစ်ခုကတော့ဒါအပြောင်းရွှေ့တွေအကြောင်းပြောနေတဲ့အခုဖောပေါ်ပါဆိုရင် Juventus ကို၃နှစ်စာချုပ်နဲ့ပြောင်းဖို့တော်တော်လေးနှိစက်နေပြီဒါကတော့အခြေအနေအကောင်းဆုံးအခြေအနေရှိတဲ့အခြေအနေပေါ့နောက်တစ်ခုကတော့ England Premier League ကနောက်ဆုံးအပြောင်းနောက်ဆုံးရအခြေအနေလေးအကြောင်းရှိကြည့်ပါမယ်။အင်္ဂလန်ပရီးမီးယားလိဂ်ကအခုဒီနေ့မှာ Manchester City နဲ့ Aston Villa ရဲ့ပွဲရှိတယ်။တစ်ဖက်ပါတော့ဒါ Liverpool အသင်းက Wolverhampton ပွဲရှိတယ်။ Tottenham Hotspur နဲ့ Norwich City ရဲ့ပွဲရှိတယ်။ Everton နဲ့ Arsenal ရဲ့ပွဲရှိတယ်။ Manchester United က Crystal Palace နဲ့ပြီးတော့မှ Brighton နဲ့ West Ham ရဲ့ပွဲအပါအဝင် Burnley က Newcastle နဲ့ Leeds United ကတော့ Brentford ရဲ့ပွဲရှိတယ်။ကျွန်တော်ဘေးကအိမ်ကထွက်သွားပြီးအခုပဲထွက်သွားတာ။ကျွန်တော်ကဘေးတာပေါ့။ဟဲ့အောင်ဆိုတော့တော့ဝါဒီတဲ့ငါတို့ list ကိုတန်းစင်းအောင်လုပ်ဖို့သွားပြီလေကျွန်တော်ဟိုတနေ့ကပြောတယ်လေလူတော်များသည် list United ကိုအားလုံးကတန်းတက်စေချင်ကြတယ်စ
ဆက်ရှိကြကြဒါပေမဲ့ဘရန်ဖို့ပေးတဲ့လေးကိုလုံးဝမကြိုက်ဘူးလုံးဝမကြိုက်ဘူးကျွန်တော်မေးတာပေါ့မေရှူအားလုံးလေးစတေးဖြစ်အောင်လို့မင်းတို့လုပ်ပေးလို့ငါတို့အားလုံးကလေးကိုတန်းဆင်းအောင်လုပ်မှာမပူနဲ့လိုတာတဲ့ပို့ပြီးတော့အသင်းကိုဆပ်ပို့လုပ်ပြီးတော့ဒီကြလေးတန်းမဆင်းဆင်းအောင်လုပ်မှာအားလုံးပြောကျွန်တော်စိတ်တော်မကောင်းဘူးဗျာကျွန်တော်တို့ကကျွန်တော်မြန်မာနိုင်ငံကိုဗျာဒါအခက်ခ
He's United. ပြီးတော့အပေါ်မှာနှစ်ထည့်ရှိသေးတယ်အပေါ်မှာလီးစ်ယူနိုက်တက်နဲ့ထည့်ဒါလည်းလီးစ်ယူနိုက်တက်ပဲဒါလည်းလီးစ်ယူနိုက်တက်ပဲလီးစ်ကစုစုပေါင်းကျွန်တော်60ထည့်ရှိလီးစ်ယူနိုက်တက်60ထည့်ရှိအကျွန်တော်လည်းလီးစ်ကကျွန်တော်စပွန်ဆာပေးရတယ်ပါပေါ့ဒါပေမဲ့ကျွန်တော်ကိုယ်တိုင်လည်းပါစနလီကကြိုက်တယ်ပြသူတို့ထောက်စံနိုင်ပေါ့ဒါဘလို့ကြောင့်ပြောရင်းနေပေါ့ဒါဘေးအရာတယောက်ကလီးစ်ယ
ye a song pia ba. Okay, Premier League champion, bad thing him le. Left la, right la. Bad thing him le. Premier League champion, bad thing him le. ထုံးတဲ့တိုင်းဒါကျွန်တော်တို့ဒီကနေ့အစီအစဉ်ကိုအဓိကပံပိုးကူညီပေးတာတော့1 is ပါ1 is ပါမှာအကောင့်တစ်ခွင့်ရေ UK အမ်ဆိုတဲ့ကောက်ကိုတုံးပြီးတော့တရားရကတော့ပိုးပေါ်နဲ့ဆေးရောက်နေပါတယ်1 is ပါနဲ့အတူနောက်ပိုင်းပါလဲအစီအစဉ်ကောက်အစီအစဉ်တွေကိုတက်ဆက်ပေးဖို့ရှိပါတယ်ဆိုတော့1 is ပါကိုလည်းအတူပဲကြည့်တယ်ပါတယ်ဒါ UK မှာရှိတဲ့ Facebook Live ကို London မြို့ကနေ တိုက်ရိုက် တက်ဆက်ပေးတာပါ โอเคဘသူဖြစ်ဘာဖြစ်မလဲမန်ချက်စတာစီးတီးချေချော်တာကိုစောက်ပြီးတော့မှမပေးချန်ပီယံဖြစ်မယ်ဒါပေမဲ့သူတို့ကိုယ်တိုင်လည်းနိုင်ပွဲရဖို့လိုအပ်တယ်ကျွန်တော်ရဲ့ပါစင်နဲ့ရဆိုရင်ဒီကနေ့ညမှာဒါဒီပွဲတစ်ခုပေါ့နော်ဘသူချန်ပီယံဖြစ်နိုင်လဲဘာဖြစ်လဲပေါ့ပြီးရင်ချန်ပီယံလိမှာထော်တန်ဟော့စ်ပါကအဝေးကွင်းမှာဒီနော်ဝစ်စီးတီးကိုတွားခံမယ်အာစနယ်ကအက်ဗာတန်နဲ့ကမ်းပင်းတ
Yararu, but it be can be Lutoka, Elamus, no Mabiotabu, Dinero, no, we show, I draw Chamia Lu when we are made her like Sababa Yama, Chamia Lu when we are made her yam, Sababa Yama. Chamia Lu when we are Sababa Yama, Asnega, Everdan would nine every town, Everdan would not, friend Lampard of Yodi, through Asnega, Everdanepuema, Everdanga Asnepuema, Totomia Lu examined you, Queen Payment of Pure Having Me. Same wins out, I pray. Diga asked me blue mamma chin, I know. Go jamago pandiquin yadane, that amazing Brian, or nothing, Lorde come at again, now so much so that I not them me. Not them me. I say my sperm with mommy. Sabacha merely tighten lam, but tighten, ask the tighten lam, but tighten, together Manchester United put tighten. Bajon let's throw my sheet and lose in and lose in on it. I may throw good and cheese why as no tiger mutant. Through ye, Lu in Arne, big nigger, our mean chinity, Chibito, United got Titan, Navia, only by a Titan gave me that the local and do dokane to get an IP to come and now so much United Lucito. So I could lose a match, and me live when we go, Titan and when I chose see a man city, Libabui. The bet who, oh, standing yas in a spurger who that charging is a poor Titan of Puriare, that I could lose a maro, that blue FPB, Arsenal, you know, made her like Europa Libe. Europa Libe, Pinna, you know, you don't can see you. ဒါပေမဲ့ဒါဒီစစ်ရောက်မှာတော့ယူရိုပါလိပဲဝင်မှာဆိုတော့ကျွန်တော်တို့ဒါဒီအမှတ်ပေးချန်ပီယံကမန်ချက်စတာစီးတီးဖြစ်ပုံများတယ်ဒါဗီလာတောက်ခံပေါ့ဥပမာဟူဗာဟန်တန်နဲ့ဗီလာနဲ့ဘယ်သူတောက်ခံနိုင်လဲလို့မင်းဥပမာပြောတော့ဒါပါစင်တယ်မပါဘူး
Wolverhampton နဲ့ Aston Villa နှစ်သင်းကြားမှာဘယ်သူတောင်းခံနိုင်လဲလို့မေး Wolf ကပို့ပြီး defend တော့ပူကန်တက်သေးတယ် Villa က Villa ပိတ်ကန်တဲ့ဘွယ်တွေ့ဘူးလား Villa တိုက်စစ်ဂိုးသွင်းလို့သာဂိုးရကောင်ရမယ်ပိတ်ကန်တာတခါမရှိဘူးအဲ့အတွက်ကြောင့် Villa ခံစစ်ပိတ်ကန်ပြီးတော့Man City ကိုဒုက္ခပေးဖို့ထက် Wolverhampton ကပူတော့ chance အောင်ပူများသေးတယ်နောက် Liverpool ရဲ့ခေါင်းထဲမှာ Champion League ရှိနေတယ်ဒီပွင့်ပွဲမှာလည်းမလူလားအပဲနဲ့ကစားမောင်းရင် injury ဖြစ်တာတခုခုဖြစ်သွားမှာဆိုရင်လည်းတို့တော့လည်းအများကြီး pressure ပေးမှာမဟုတ်ဘူး Man City ရဲ့ရလက်ကိုကြည့်ပြီးတော့ပဲတို့ကကစားမှာ Man City ကပထမပိုင်းမှာတည်းက goal leader ပြတ်တယ်ပြီဆိုတော့တို့ကသူ့ကစားမောင်းတဲ့အကုန်လုံးပြန်အနာပေးပြီးတော့ Champion League ကိုပဲအားဆိုင်မှာအဲ့အတွက်ကြောင့်ကျွန်တော်ထင်တော့ဒါ Champion က Manchester City Liverpool ကဒုတိယပဲရမယ် Chelsea တတိယရမယ် Spurs တတိယရမယ် Arsenal ပြစ်စမရမယ် Ronaldo မပါရတဲ့ကြောင့်ဒါလက်ရှိမှာလည်း Crystal Palace ကိုနိုင်ဖို့ကခက်တယ်ဆိုတော့ Watson တော့အခြေအနေကောင်းသွားနိုင်တယ်Manchester United ပွဲကဒါဝက်ဆန်အောင်အခြေအနေကောင်းသွားနိုင်တယ်။တမစင်ရဖို့ဆိုရင် Newcastle ကြောက်အောင်ပါပဲ Leeds အတွက်အခြေအနေကောင်းပါ Leeds ကအဝေးကွင်းနိုင်ဖို့ခက်တယ်။ဒါပေမဲ့ Leeds နေနဲ့တည်တက်မှတ်လောက်ယူထားပြီးတော့ Newcastle ကဟိုဘက်မှာကြောက်အောင်သွားရင်တော့ Leeds ပြန်နေနိုင်ကောင်းနေနိုင်တယ်။ Apart from that nothing ပဲ။ဖြစ်နိုင်ခြေကအခု nothing ပဲ။အဲ့လိုမျိုး nothing ပဲ။ဘောလုံးပွဲသွားကြည့်ဖို့လည်းအစီအစဉ်မရှိဘူး။အဲ့ဘောလုံးပွဲသွားကြည့်ဖို့တည်းအခုနည်းနည်းလေးနားထားတယ်တခုပဲ Manchester City က Liverpool ပွဲစိတ်ဝင်စားစရာက Alisson Becker နဲ့ Ederson ဘယ်သူ clean sheet ရပြီးတော့ဘယ်သူဒီရွှေလန်းအိတ်စုရမလဲ။နောက် Trent Alexander-Arnold က Salah ကိုကြော်ပြီးတော့ assist တွေပဲဖန်တီးပေးနိုင်မလား။အဲနောက်ဆုံးတစ်ခုကတော့ဒါ Son ကကြော်မလား။အဲအဲ့ဒါကတော့စိတ်ဝင်စားစုကောင်းနေ။တဦးချင်း individual စုတွေကတော့ဖြောင်းလင်းတို့ရတယ်။ channel ဟာတွေကတော့အဲ့လောက်ကြီးမဟုတ်ဘူးရ။စပါးတွေကြတော့အစပါးချစ်ချစ်ဆိုတာချစ်စပွဲအောင်တယ်လေစီးရီးရတော့ကျွန်တော်ထင်တော့ AC Milan တေချာပေါက်ချန်ပီယံဖြစ်မယ်ဘာလို့လဲဆိုတော့ဆက်ဆွယ်လို့သူတို့ကရှုံးနေရှုံးနိုင်နေပြဒါပေမဲ့ AC Milan က Inter Milan ဟတ်တူဟတ်တာထားတဲ့အကြောင်းစီးရီးရ goal difference ကြီးတာမို့သူတို့ဟတ်တူဟတ်ကြီးတာဟတ်တူဟတ်ကြီးရရလက်ကြောင့်ပဲကျွန်တော်ထင်တော့စီးရီးကတော့ AC Milan ပဲရမှာ Inter Milan မရနိုင်ဘူးစီးရီးရ La Liga ရဟတ်တူဟတ်ကြီးတာဗျာအဲဒီ Premier League က goal difference ကြီးတာတော့ဗျာဘယ်လိုပြောမလဲသူကဘာပြောလဲဆိုတော့ကျွန်တော်တို့ Serie A က Serie A နဲ့ La Liga ကဟတ်တူဟတ်ကြီးပြီး Premier League က goal difference ကြီးတယ်နံပါတ်1 goal difference ကြီးတယ် goal difference မတူတော့ပါသူတို့က twin goal ကြီးတယ် twin goal ပြီးတော့မှဟတ်တူဟတ်ကြီးတယ်ဟတ်တူဟတ်လည်းတူတော့မှပဲသူတို့ကနောက်ဆုံးဘာပြန်ကြည့်လဲဆိုတော့ဒါဘယ်လိုပြောမလဲဒီ playoffs နေသွားတာကဲဆုံးဒီနေ့ဘွဲမှာနှစ်ကိုသွင်းနိုင်လားဆုံးဆုံးဒီနေ့ဘွဲမှာနှစ်ကိုသွင်းမလားတို့တူအလုံးစီတီးပြို့တဲ့ရော်နယ်ဒို injury ရော်နယ်ဒို injuryဘလုံးဝဲလောင်းတဲ့လူဆိုတော့မသိဘူးနော်ဘလုံးဝဲလောင်းတဲ့လူဆိုတော့ဒီမှာကြေးတွေကတော့အမြင့်ကြီးတွေပဲကျွန်တော်တကယ်ကြီးတရားဟိုထဲပြောတယ်အဲ့အောင်နဲ့ဒီနေ့ထွက်တဲ့ကြေးတွေကြောက်ခမန်းလေးလေးပဲနော်တဲ့ဒါကျွန်တော်တို့ကခုနကတော့တစ်ချက်ကြည့်ကြည့်တော့လဒီနေ့ပွဲတွေကိုကြည့်တဲ့ခါမှာအာစနယ်ကတလို့အရှုံးဘရန်ဖို့က level 30အရှုံးဝက်ဆန်ကဒက်ဝက်ဆန်နဲ့ဘရိုက်တန်ဒက်ဘန်လီနဲ့နျူကာဆယ်ကဘန်လီက level 5မှုအရှုံး
Oh, Chelsea and Nalon de Nalon Seviane, Chelsea. Manchester United and Crystal Palace ka United ka level 30. Oh, Leicester City ya chang lai la. Leicester City ya talong, Leicester talong ga mu ne ma tha ba ro. Liverpool a nalon o pya 60 long shong de. Ah, chang lai la. City ya le di dai me. Pyo Spurs de talong shong na mo, nalon 80 nai. Ah, chang ne to. Kuna bayi ra la. Ma o Nivea Eric ta ha ga de. Ma yu na bwa ma o Palace na bwa ma kain lo ya la so chon lo le ma na ma le lo bya. Shin pya le ja ba o kain lo ya la de. Eric ta ha pe Crystal Palace na bwa ma kain lo ya la de me tha lo. Ne ne na le lu shin pya lai ba o. Crystal Palace na bwa ma Eric ta ha kain lo ya la de. Chon lo taip na ma le lo bya. Tu mấy con chỉ có làm những lông bìu qua rồi. Ở đây hàng cái này Crystal Palace này bùa mà cài lũ nhà lá đấy. À nhà này xin xin bia lại bảo bùa nhà này bảo cho nó tới nhà mình rồi tu mấy mấy con.先别来刘家，艾瑞达哈个曼彻斯特 United 的贝利斯我盖路亚拉的美女咯，都 UFA 嘛咯，都伊都来些小来边，然后些小比咯，都 special 包完的底价盖路亚个亚嘛边，标路没有？lulu ya malai, lulu ya malai. Lodi ni dia, tu nak ya di sama ni dia, ni dia dah di ni ya dia, awi lodi ni. Di ni ya di kau mah, nak ya di jama, dah ni dia ti ti dia wakai tu kau ya. Kalau unless Man United kan ni dia out lagi dia, so itu tak mewo. Dah eh, lepas ni dia out biro mah, saya ni dia out biro, tengah aku kan balik semua wakai tu ya. Lao dulu le na le bo ya, polong jadi terlalu dulu le na le bo, kau tu ni biar tu pilih lah macam tu, cecik kalau macam ni ya. Saya cah asli le cah biar limu yang, asli le cah biar limu yang, lepas bulan cah biar macam tu, Manchester City cah biar macam tu, Leeds United ni bang le bodoh. Eh, sebab champion ni buat macam, Man City champion tu macam, biro mah, Leeds United kalau, bau macam apa itu Newcastle buat mudi lah, biar Leeds kalau menang itu biar berapa, kan tu kalau mati lau jam, kan tu kalau mati lau jam macam mana ni no, dah banding kuro macam ni biar kesakuan dia macam agresif pun lah. Aggressive dia lambor ini berkesan ni. Lihat kau cai dia, tapi mana belu melayu, apa ada lo? Kita kat dia, 60 lihat bo, paling ya 60 lihat kau lihat ber, seni bo.
Now ya di so pure lumia be Manchester United ga now ya di ma lo Tichano chano sinit ja pian ma ba. Ba so lo Chelsea so yin le de ke lo B ye ni ga ya di tat ko 2K ya po kaung ne ni bia ti yak bwe bia. Da mae Chelsea le da Man City lo Liverpool ne shin ne sa ma ya wu le bia. Ho tin ne ya 5 ne lo Tichano sinit ja ti sao la na bia. 5 ne lo ko totto yi ko kaung ne che ma. A khu che chin yo in so bi phit ma phit twa da. Ai lo chao chano a mi pyo da. Di Manchester United now ya di ma da pian la bu so ra khat de. Now ya di ma no maybe tiyadi jor lo pyo lo mya aw ya tiyadi tin no man city lo liverpool lo shin nai bo ka khat de chelsea sin dan yaw pho ne chelsea ne level bian phit me chelsea ga le aku tu lo let shi sin dan ga ni man city liverpool sin dan yaw pho de tu lo le yaw pho pyo da mon no gap ko close phit aw lo pho be adi ga lo aw a le myo chuno de ja ma pyo lai me de ja ma pyo lai me spa champion le win win ya a la lo de ja do me AB target on Norway City account on 9. Go to the account, go to the zone. Nibia the Charlu, Nibia Lemo, Antonio Conte. Antonio Conte, Antonio Conte, Peter Job, where they are job machine. Conte had to a manine, Baker like Baker, be your ugly pipi, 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 yes, you don't reset Yabu, Ajamos. A teja do ya la gaspa champion league win me ji ao na ma ao na lo jom ma ti u bolo bwe la ho ma law na bolo bwe jano law ho ma law na sai me bo ne jano bolo bwe ne patat lo ma law law za ni ma lo u jano lo wa eh jano byo ya me lu do do mya mya ti tin na a bya I think the thing on Nibia Piano Lushi, I think a chaching army woman, Mobu, chaching army mozo, Amadan cut. A good old Piazza Mupi and England Premier League mouse, poor on Pi cut did. Your answer be a thing you piano like barret, and Nibia Piano like Bilomba, da your answer be a thing on Nibia Piano like Bilomba, chaching chami and Pipuru, chaching Chalalobu, cut it. A good D Leshi, a similar thing go, that Tolin and Laushi be not a similar Senator Jati Sauna, who Lunga Zamali, Rakuma Lode, Sabi, Pibin, a Kuba Pile, Tolin, Jare, Kajuvanes get a jar, Indabila, Piabino, Danny, a chain, Pawin, Matala, Bogina, a chain beer. Bear them much a chain, Mayam. Liverwood, he say, Yala Bullish, I can claw a ling and a beautiful pure towler. But my Yadi Malem, you holo lutilu, today and Maholo dilome, today Yadiga Salo, do the progress to Niare. That Liverpool is less intense than the cool Jala that he doing. Man City is already dying. Man City is slightly different. Guy, you need to be ready. Guy, to a Dylan Jao Moro, to a Jao Tar. Guy, a cool way dominate the mode. Guy, Dylan Moshi. So Manchester United, I think in the Chelsea area, they have come to Chelsea Champion League. Yama, our new Yabo so a cut. The then in the gap close. Pin I love P. Our Liverpool lose. Ada ga di ga me. Real La Liga ba Barcelona ne Real na tin me shi da le La Liga ba Real Madrid ne Barcelona na tin me shi da Real Madrid a ne de soe lu sei da ma Atletico Madrid ta de Barcelona a ne de u Barcelona de law no yong kan ni ya ma ti ku a that ma shi ni de pyo chin da ba so La Liga ma ga balance ma pya bu chen ne tin ni that to to yi ho na tin ya kaung tha de to chao a yan pyatana ma shi wa bu a le myo a chang pyo da bu Arsenal so yin chuno Arsenal sin so chi Da, jono sabi kita ati tau sajut tadah dua kita jono roa dapat macam. Aku tu je le, nampu bapie le. Da Amazon Prime ye, oh nade mah, nade ni sahut tadah le. Da, sih sih le, di le, di le buat mah di sepaga dulu dulu dua mah asalnya di lo ni nade ini bila tangan mah, da tahu tak nai mah? Nai ni le jono cia lah, okey? Hau deh, tahu le ni lah tu cuma. Oh, Chelsea are pure lumia. Now, yeah, the man maybe can't get close fit on Pinna. But did they got Chelsea account so wallow? Not only Kazara county, Chima, Chiwane, one of the reaching the yard or a matter of sewer.
没骗人呐，没听麦达的，屁多没的，屁股没骗他，没听麦达的，没屁股睡觉，爸爸没屁股没听麦达，没听麦达屁股没屁股，我不呢，前天十八前面的我们，满是的呢，六百五啊，都是所有的其他的。 Okay, Brentford, they are all Brentford down there, losing up. With Tony, Ivan Tony, and Bumo, Eric Christensen, you losing corner. Evident, no? It will be Kenny, Kane, David, DeCorey, and so on, and a little beyond time. Yeah. Evident, Richarlison, no, Baru, Nalai, yeah. Kuduma Pifur, Baru, Nalai. Our Ramsey, Cedric Holding, Gabriel, Tavares, and in Saka, Udiga, Martinelli, Edina Kadia. Norwiska, Puki, Roshida, Dona, the Norwiska, Le, Kobia, Show, Mamma, the Luzia. Spaga. Emerson Raya, Sanchez, Daya, David, Cicinho, Bantango, Game Song, Gobar, as well. Who've got it to really down? Yeah, Joseph, Willy Bowley, Connor Cody, Dantunga, Neves, Moutinho. Not to. We've got bad, isn't it? We've got bad people. So that Daniel Podao, a young Thai player, Nibia Long, we've got quite a few. Pablo Nado, when I began, we've had a jar. We've had a Kazabo, Kazaha, Hapa, Daniel Podao, Toma, Pablo Nado, Labiga, we've had a toja, and Diga Chapi, and I will do to remember a manager. The girl Pablo Nado, Yao Yama. Pablo Nado Machido, who've got to go, call me the potence net to all the Lopin, Chima Potence, who matono. Asun Villaro, you don't remember Bejar at Bansidigo, can't come as Asun Villa, Goldman of Biauna, or Saint Loba of Biauna. The general Villaro don't only so, Mare. Mansilia Edison Stone, Fernandinho, Lapo, Cancelo. Rodri, De Bruyne, Bernardo Silva, Riyad Mahrez, Gabriel Jesus, Phil Foden. Oh, also, Laporte, Fernandinho, Sander Back, Cancelo, right, left, Stone, right, board, Mazilia. Liverpool, Sadio Mane. Alisson, Sadio Mane, Kanate, Mati, Henderson, Thiago, Keita, Jota, Diaz, Mane. They were all down, don't know you down. Van Dijk, yeah, my boy, no? Salah, let yeah, machine. Now, Gigi, I'm a drug champion, I'm a little bit of a problem. Okay. Manchester United, I got Maguire, Lindelof, De Gea, Fred, Fernandez, Dalo, Cavani, Telles, Ilanga, Matt Tomlin, Lunga Lady of Barbia. Okay, Polo be that the blue nearly. Final chapter. Dinya Bosa at the Abedin at Fedele. Mansidida Libabula, Dava digit of Yauga did it on Pew. To children, you're passing it on Nene Piola, no? General passing it in Piola, Machaiba, I mean Piola, Pioria, the children, General Giri, man, on Pionis, you know? The children, Nene, long lie. I'm your general Machaiba. Here, you know, let me be honest. Yeah, so bad.
ตัวเบี้ยเนี่ยวอลเลย์บอลจีบเอซีเบี้ยอ่ะต้องเอาอยู่นอกเนี่ยก็ไม่ได้ไม่จีบหรอกเขาจะในกรุ๊ปเลยมันมีมาแชร์ไปจ้าบ้าแชร์ไปจ้าเลยดูเลยอารมณ์ทุกเบจิลต์มาเลย Okay, บอลลูนเมื่อไรนะบอลลูนเมื่อเรามาลาดิวนะเมื่อจันทร์ชาร์ลูซี่ชี้ชี้ดีเลยไอ้ตัวเจ้าแต่ที่นี่เราแต่เราไม่บอกแต่บอลลูนเนี่ยพัฒนาลูกจันทร์มีเนี่ยจิชูอาเปียจ่าเลยแต่ที่เราด้วยมาเนี่ยจิชูอาเปียบอลลูนพีเตอร์อารูทูเวจิตมาเนี่ยแต่บริบทเนี่ยดีเกรย์ยามาเราโกโก้อาเปียจ่าเลยโก้อาเปียตีนี่กังกังจ่าบาร์ดิลิบาบูพีเตอร์ดีเลยกังกังบาร์ดิมันซีดีพีเตอร์เลยกังกังบาร์ดิแต่สเปอร์พีเตอร์อาร์สเนี่ยพีเตอร์แต
ကိုစိတ်နဲ့ဗျာရှင်လန်းချမ်းမြေ့ကြပါလေရလက်ကောင်းကြပါလေဒါ UK မှာရှိရဲ့ဒါ Facebook Live စီစဉ်ကိုလန်ဒန်မြို့မှာတင်ဆက်ပေးမှုကိုဒါကျွန်တော်တို့ဒီမှာပဲဆုံးသက်ဖို့ရှိပါတယ်တော့လက်ရှိအခြေအနေရတော့အင်္ဂလန်ပရီးမီယာလီဂ်ပွဲစဉ်ကတပြိုင်နဲ့10ပွဲကမှာဖြစ်ပါတယ်ပွဲစဉ်ဒီအားလုံးကိုတပြိုင်နဲ့ကမှာဖြစ်ပြီးတော့ဒါကြည့်ရှုအားပေးကြတဲ့ဘလို့ချစ်ပေးတဲ့ဒီအားလု